ဒီနေ့အတွက်ခြေခွဲစရာတတိယတစ်ပုဒ်ကတော့ရိုဒရှင်ချူချူတွင်နဲ့ပြိတ္တတွေကိုဖန်းစားနိုင်ခဲ့တဲ့တေးတေးဆိုလာစီယုခွဲလွန်သွားတဲ့တည်မှာပဲလာစီယုဟာလွန်ခဲ့တဲ့3ရက်စန္ဒဝါရီလ16ရက်မှာမတော်တဆချော်လဲပြီးဦးကောင်းထံရရှိခဲ့တာကြောင့်ရောက်ကလာပစီယုမှာအရေးပေါ်တင်ထားခဲ့ရတာပါဒီနေ့စန္ဒဝါရီလ19ရက်မနက် 라지우ဟာမျောလင်ဆုံးနှစ်တကူရိုဒေးစီရီနဲ့ဂီတလောကကိုဝင်ရောက်ခဲ့ပြီးတော့ချစ်တဲ့သူဒေးစီရီအဖြစ်ကြော်ကြီးနဲ့အတူရိယမြောက်ရှင်တန်ချင်းစီထွက်ရှိခဲ့ပါတယ်။라지우တီဆိုခဲ့တဲ့တခြင်းများစွာမှာတော့ပရိသတ်တွေအကြိုက်တွေ့ခဲ့တဲ့တခြင်းကတဲကွဲတဲ့ယောဂနဲ့ခြေကွဲစရာတခြင်းတွေပဲဖြစ်ပါတယ်။ခြေကွဲစရာတခြင်းကတော့라지우တီဆိုခဲ့သလိုအာဇာနည်ပြန်လည်တီဆိုတဲ့အချိန်မှာလေ ပရိသတ်တွေအကြိုက်တွေ့ခဲ့ကြပါတယ်။သူရဲ့သချင်းတွေများစွာထဲမှာချစ်တဲ့သူအကျဉ်းသားလေးယူလေးဖြောရှင်ပါစေညီမလေး၄ပြင်းချွေတယ်တွင်နှင်းစီအိမ်ရအရင်ဦးဆုံးနှင်းအလွမ်းမြုပ်ပြတောကအလွမ်းတချင်းတွေရလည်းပရိသတ်တွေအကြိုက်တချင်းတွေဖြစ်ခဲ့ပါတယ်။သူရဲ့ချစ်တဲ့သူဒေးစီရီကစေစုနှစ်တခုကျော်ချင်းယူပြီးမှထုတ်ခဲ့တဲ့အဲဗန်ဖြစ်ပြီးတီးသချင်း73ပုဒ်ပါဝင်ခဲ့ပါတယ်။လာစီယူရ
ဖြစ်ရကပြိသက်တွေအတွက်ကြေကွဲစရာဖြစ်ခဲ့ရပါတယ်။ကဲသချင်းတွေကိုချစ်တဲ့ရောကကြီးငြင်းချမ်းပါလေ။ဖြစ်လျာဘဝမှာအနုပညာဖန်တီးသူအစ်စ်ကိုတန်ဖိုးထားအားပေးတတ်တဲ့ပြိသက်တွေရှိတဲ့အရာမှာကောင်းမွန်တဲ့သချင်းများစွာရည်ဆက်တည်ဆို권ရရှိပါစေလို့ကျွန်တော်တို့စန်းနေမီဒီယာကဆိုတောင်းပေးလိုက်ပါတယ်ခင်ဗျာ။